Hello, alam saya mengelabah mia, DKP mia maje, Facebook ni YouTube channel mia pialne cuci lai pare. Jom dini, we mia beji ni, ajaun yang liya. Namchi mau dia tu lara, caw telu ajaun, namchi mau caw telu ajaun gua cunoh, we mia beji ni. Thale ya, Wang Kiji lau bersih mia pono, cunoh Wang Kiji mia pi depi lau pite, maybe Wang Kiji pite pono. So akon ni tu di sali pianji do, dah cunoh di pe chan ni masuk ye. พี่เราคงตัวเล็กกว่าเฮาหน่วยนะปะเนาะคงตัวเก่าเนี่ยสุดเลยปงสามยูจันโอต้องตัดเปลี่ยนลูกชายเลยสำหรับคนนี้ติดที่อะไรเปลี่ยนจีรอที่นั่นเลยมาคนนี้ตัวยามะแล้วจะคนนี้ปะเนาะตาลีอาแล้วจะคนนี้นี่เนี่ยติดชีเมตาลีชีเมตอนที่นั่นเลยมาเลยจันโอตัวยามะปะเนาะตาลีอาตามยูเลยตามยูเลยจันโอแล้วจะคนนี้นี่เนี่ยติดชีเมสำหรับ อ่ะที่เรามีปงสามีก็จะนอนว่าตั้งแต่คนตัวเก่าเนี่ยลูกตั้งแต่ปนเนาะตัวเนื้อชุนี่เลยพิเศษสุดเลยปงสามีโอเคน้ำชีเนี่ยคำดีน้ำชีเวคารีเจ้าปงสันเนี่ยอันนั้นจะเดียบรู้เลยสุดอันนั้นเนี่ยปูมีอะไรตัวนี้มาชีเลยปงสันเนี่ยเลยอันนั้นเนี่ยปูมีอะไรจะนอนดีอาตาเจดีจะรับจะนอนดีก่อนเนี่ยพักกูปวดตัวรับปนเนาะก่อนเนี่ยพาวเมื่อสุดเลยปงสามีเลย น้ำชีโร่คันดีโร่เวคาร์โร่อ่ะปูบีโร่อาตาเจนี่เนี่ยตัวยามเองเนี่ยซีร่าจารอติอ่ะเสียมาพิวอ่ะจะน้องมีปอนเนาะเดี๋ยวหามีอุปสรรคมีเลยยากันไหมส่วนซีโจ้ดัดเทสายจะน้องดีกองลูกพาวลูกบีเร่ขามาแบบเปลี่ยนยามไหมส่วนเทมะช่วงเวลาลีรีช่วงนี้ลีรีอ่ะแป้นลีรีจีลีรีตัวนี้กันไหมส่วนบาบีเบสีดคู่กันอ่ะจะน้องย่านไหนเนี่ยลูกอยู่สามมีเดียปอนเนาะเวลาเรื่อยเย็นเทะ จะลองมีดอันนี้ดูคู่กันจะลองยังลุยยามไหมปะโอเคอ่ะส่วนจะลองติดที่ชาลีจีไหมที่นั่นเรียกเราเผาเถอะปะเนาะมาเผาเข่งที่ชาลีอะไรจะลองจีไหมมาเผาเข่งที่ชาลีอะมาดีมาพิจารณาเลยมีอะไรปะเนาะพิจารณาเนี่ยเลยขมีอะไรพิจารณาเนี่ยเลยเนี่ยเลยส่วนพิจารณาเนี่ยมีอะไรมาจะลองตัวจะเปลี่ยนตัวมีอะไรพิจารณาเนี่ยอะไรเลยอันน่ะยามมีอะไรจะลองตัวอะไรปะเนาะอันน่ะติดที่ลีติดที่ลีติดที่ลีเสียวเสียขันนี่เลยอันน่ะตัวอะไร โซถ้ากูมาเผาเข่งยังจะน้องเปลี่ยนจีดอที่จะจ่อลงกูเลยที่จะจ่อลงกูตัวเสียทาร์เลยปะเนาะสุดเช่นนั้นปวดทาร์เลยสุดเช่นนั้นปวดทาร์เลยสุดเช่นนั้นปวดบีเลยใช่ไหมเว้ยอ่ะเสียไม่บีเลยตัวเจ้าตัวเผาไล่เดี๋ยวลูกจะน้องอยู่สามบีเลยปะเนาะถ้าส่วนตัวเสียทาร์เลยเล็กขนาดตัวใหญ่เลยที่ที่หายเลยเสียทาร์เลยเล็กขนาดตัวใหญ่เลยปะที่หายเลยเสียทาร์เลยเล็กขนาดเลยจะน้องตัวใหญ่เลยปะเนาะมาเสียบีเลยน่าไปมาเมียเลยเล็กขนาดเ
စေးလိုက်တဲ့အချိန်မှာလေဒီနားမှာမြင်ရတဲ့ဟာလေဒီနားလေးမှာမြင်လိုက်ရမယ်ထင်တယ်ဒီလိုမျိုးလက္ခဏာလေးဒီမှာဖြူဖြူကြီးပေါ့နော်အောက်မှာမြင်နေရတဲ့အသားပုံစံမျိုးကျွန်တော်ဒီမှာကတည်းကမြင်ရတာခင်ဗျဟိုပြောရမယ်ဆိုတော့အကြော့ပွေးလေးလိုအဲ့လိုပုံစံမျိုးလေးကိုမြင်ရတယ်ဆိုတော့ तू ကဆေးပြီးတော့ရောင်စားဖို့တိတ်အဆင်မပြေဘူးဆိုတော့ကျွန်တော်ဒီမှာအနာလေးလည်းအရန်များတဲ့အတွက်ကြောင့် तू ဆုံဖြတ်လိုက်တယ်ဆိုတာကျွန်တော်ဖောက်လိုက်မယ်ပေါ့နော်အဖောက်လိုက်တဲ့အချိန်မှာကျွန်တော်တော့ကြားပြောသလိုမျိုးအားသာချက်တွေကပန်းလေးခြုံလေးတွေပါခဲ့မယ်ဆိုရင်အဆင်ပြေတယ်ဒီမှာပန်းလေးတွေးရမယ်ထင်တယ်ဒီမှာပန်းလေးတွေးရမယ်ဒီနားလေးမှာလည်းကျွန်တော်ပန်းစားပန်းနာလေးတွေးရမှာပေါ့နော်ပန်းစားပန်းနာလေးဒီလိုမျိုးဒါဒီအောက်မှာဆိုပန်းလေးတွေရှိနိုင်တယ်အဲဒီမှာဆိုလဲပေါ့နော်ဆိုတော့ကွန်ချက်တစ်ချက်ကလည်းအရေးကြီးတယ်ပေါ့နော်ကြောက်တဲ့လုံးရဲ့ဈေးနှုန်းကိုပြောင်းလဲဖို့အတွက်စိတ်ချက်တစ်ချက်ကလည်းအရေးကြီးပါတယ်ခင်ဗျ Okay အဲဆိုရင်ကျွန်တော်တို့ဖောက်ထားတဲ့နေရာလေးတွေဓမိအဖြူနဲ့အရင်တစ်ချက်ထောက်ကြည့်မယ်ပြီးတဲ့အခါမှာကျွန်တော်ဓမိဝါနဲ့ထောက်ပြပေးမယ်ပေါ့နော်ဓမိအဖြူနဲ့ထောက်ကြည့်တဲ့လက္ခဏာဆိုတော့ဒီမှာပန်းလေးတွေပါတဲ့အတွက်ကြောင့်အောက်မှာပန်းလေးတွေကျွန်တော်မြင်ရတယ်ကျွန်တော်တော့ကြားပြောသွားသလိုမျိုးအနာအယံရှုပ်ရှက်ခတ်နေတယ်ပေါ့နော်မကွန်ထားတဲ့နေရာမှာဆိုအနာအယံရှုပ်ရှက်ခတ်နေတယ်ဆိုတော့ဒီနားမှာလည်းအနာတော့ရှုပ်ရှက်ခတ်နေလိမ့်မယ်ဒါလေးကိုကျွန်တော်တွေးရမှထင်တယ်ဒါလေးရလေဆိုလိုတာကအနာကြီးဆိုလဲအနာကြီးပေါ့နော်ရှုပ်ပဲနေဆိုလဲရှုပ်ပဲနေတဲ့ပုံစံမျိုးလေးကိုသူကပြန်ဖာထားတယ်ဒီမာကာလေးပြီးပြီးရောလေမာကာလေးပြီးပြီးတော့ပြန်ဖာထားတဲ့ပုံစံမျိုးကိုကျွန်တော်တို့တွေ့နိုင်တယ်အထက်မှာအသားရဲ့ပုံစံမျိုးကိုကျွန်တော်တို့အသားကိုကျွန်တော်တို့မြင်ရမှာပေါ့နော်အဲဒါကျွန်တော်နီးနီးကပ်ကပ်ရိုက်ပြထားတဲ့အတွက်ကြောင့်ရှင်းမလားတော့မသိဘူးဆ
ဆိုတော့ဒီမှာဖောက်ထားပြီးရဲ့နောက်ပိုင်းအထဲမှာရှိနေတဲ့အသားရဲ့ပုံစံပေါ့နော်ဟောဒီနောက်လေးမှာတစ်ချက်ပြန်ကြည့်တော့ပန်းပုံစံမျိုးလေးတွေ့ရတာခင်ဗျဖောက်မဲ့ဆိုတော့ဆက်ဖောက်လို့ရတာပေါ့နော်ဒါပေမဲ့ तू ကဖောက်ချက်ဘာဖြစ်ဖြစ်တော်တော်ကြီးနေပြီလို့ကျွန်တော်တို့ပြောလို့ရတယ်ဖောက်ချက်တော်တော်လေးကိုကြီးကြီးမားမားဖောက်ထားပြီဆိုတော့လေအစင်းလုံးလေးပြန်ပြောရမယ်ဆိုရင်ကျွန်တော်ကဒီတိုင်းပဲရောင်းစားမယ်ဆိုလိုတာကကျွန်တော်ဒီမဖောက်ထားဘူးပေါ့နော်မဖောက်ထားဘူးဒီတိုင်းပဲရောင်းစားမယ်ဆိုတရုတ်ငွေ1000လောက်တော့ရောင်းစားလို့ရတယ်မြန်မာငွေနဲ့ဆိုရင်ကျွန်တော်တို့က3သိန်းလောက်ဖြစ်တယ်ပေါ့နော်ဖောက်လိုက်တဲ့အတွက်ကြောင့်ကျွန်တော်အမြင်ပေါ့နော်ဒီဖက်ချန်ဈေးကွက်မှာဘလောက်လောက်နဲ့ပြန်ရောင်းလို့ရမလဲဆိုရင်ကျွန်တော် 2000 လောက်တော့မြင်တယ်ဗျ 2000 လောက်ပြန်ရောင်းစားလို့ရမယ်လို့တော့ခံမှန်ပြီလို့ရတယ်ဆိုလိုတာလေ 2000 ဆိုရင်ကျွန်တော်တို့က6သိန်းလောက်6သိန်းကျော်ကျော်လောက်ဖြစ်သွားတာပေါ့ဒါလေးကကျွန်တော်တကယ်ချင်းတူလိုချင်တဲ့ဈေးနှုန်းကသူကကျွန်တော်ကိုတရုတ်ငွေ4000နဲ့ပွဲကင်မှုပေးထားတယ်။တရုတ်ငွေ4000နဲ့ပွဲကင်မှုပေးထားတယ်ဆိုတော့တူလိုချင်တဲ့ဈေးနှုန်းပေါ့နော်။ကျွန်တော်ပြန်ရောင်းစားမဲ့ဈေးနှုန်းကတော့ကျွန်တော်ထင်တယ်ဒါလေးက2000လောက်ဆိုရင်တော့တော်တော်လေးကိုဘာဖြစ်ဖြစ်သူသူငါငါဝယ်ပြောတယ်။ဆိုတော့ဒီနားလေးမှဆိုလဲဘာဖြစ်ဖြစ်ပြချက်လေးလည်းရှိတယ်ပေါ့နော်။ရှိတယ်လို့မျိုးအနာလေးတွေကျွန်တော်တွေ့ရတယ်။ Okay ဆိုကျွန်တော်ဒမီအဝါလေးနဲ့တစ်ချက်ထောက်ပြမယ်။အနာတော့အရန်များတယ်ဒီနေရာမှာကျွန်တော်ဂျားဖြတ်ပေါ့နော်ဂျားဖြတ်တစ်ခုလောက်ပြောပြရစီဆိုတော့ဒီကြောက်ကအနာများတဲ့ကြောက်ကျွန်တော်တို့ကကြောက်တလုံးကိုဖောက်တတ်တယ်ပေါ့နော်ကွန်တတ်တယ်ဆိုရင်ရှိနေတဲ့အနာတွေပါပျောက်သွားအောင်ကျွန်တော်တို့ကကြောက်ကိုဖောက်လို့ရတယ်ကွန်လို့ရတယ်ဆိုလိုတာလေဖောက်တဲ့ကွန်နဲ့အားသာချက်ကကျွန်တော်ဒီဝယ်လက်တွေကိုအယုံတင်ပြီးတော့အယောင်းဝယ်လို့ဖို့အတွက်အဆင်ပြေတယ်ဆိုတော့အကြံဉာဏ်ထပ်ပေးပြရစီဘာဖြစ်ဖြစ်နည်းနည်းပါးပါးကိုပစ္စည်းလေးကိုကကိုအိမ်မှာဖောက်လို့ရအောင်အဲ့လိုမျိုးနည်းနည်းပါးပါးလေးဖောက်တတ်အောင်ဟောလောက်ထားသိရင်လို့ကျွန်တော်ယူဆမိတယ်ခင်ဗျဟုတ်ကဲ့စကားမဆက်ကျွန်တော်ဒီနေရာမှာနည်းနည်းလေးဝေမျှပေးခြင်းတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကြောက်တော့မဟုတ်ဘူးဒါလေးပြောပေးသင့်မသင်ကိုကကိုစဉ်းစားပြီးတဲ့အချိန်မှာပဲပြောသင့်တယ်ထင်တဲ့အတွက်ကြောင့်ကျွန်တော်ထပ်ပြောလိုက်တယ်ပေါ့နော်ဒါလေးကိုကျွန်တော်တည်တည်ချာလေးပြန်ကြည့်တော့ပြန်ကြည့်တော့ဆိုကျွန်တော်သူ့စီကပစ္စည်းယူကြတဲ့အနေပြီးတော့ကျွန်တော်မြင်မိတယ်ပေါ့နော်ဒီဟာလေးကဒီဟာလေးကဆိုတာဟိုကျွန်တော်ဒီပြန်ပိတ်ထားတော့ဥပမာဆိုပါစို့အနာအရန်များသွားတယ်သူဒီမဟုတ်ရှုပ်ပဲ့နေတဲ့နေရာလေးကိုသူကအာယုံမကြစေချင်တဲ့အတွက်ကြောင့်ဒီမှာနိနိကကလေးကျွန်တော်ထောက်ပြပေးမယ်မြင်ရမထင်နဲ့ဆိုတော့နည်းနည်းလေးပါတယ်ခင်ဗျမတမာမှုလေးလေဆိုလိုတာဒီမှာပြန်ပိတ်ထားတယ်ပြန်ပိတ်ပြီးတဲ့အချိန်မှာပဲသူကအဲ့လိုမျိုး ABCD ဆိုတော့မာကာပါညာလေးပေးထားအပေါ်ကနေဖုံးထားတာပေါ့နိနိကကလေးမြင်ရမှထင်တယ်ဒါမှမဟုတ်အခွန်တူးအခွန်ပြင်းတော့မဟုတ်ဘူးအခွန်တူးအခွန်ပြင်းကိုပြောတာမဟုတ်ဘူးเนาะသူကအဲ့လိုမျိုးဒီလိုအကြောတကြောမှာဂလောင်ကြီးဖြစ်နေတယ်ဆိုရင်အဲ့အကြောထဲကိုသူကတဲလေးထည့်မယ်တဲလေးထည့်ပြီးတော့စူပါဂလူးလေးပြန်ထည့်မယ်အဲ့အဲ့လိုမျိုးပေါ့အဲ့လိုမျိုးပြန်ဖန်တီးထားတာပေါ့เนาะသူရဲ့အားနဲ့ချက်ကိုသူပြန်ဖုံးထားတယ်။ဆိုတော့အဓိကပြောချင်တဲ့အကြောင်းအရာကဒီလိုမျိုးကြောက်တလုံးကိုဝယ်မယ်ဆိုရင်အခွန်တူးအခွန်ပြင်းအနေနဲ့ကျွန်တော်တို့ကပြောမယ်ဆိုလဲပြောလို့ရတယ်ပေါ့နော်ဒီကြောက်အပေါ်မှာဆိုတော့နည်းနည်းလေးမတမာမှုပါနေတယ်ကြောက်တလုံးမှလေအဲတချို့တလေဖားကမ်းမှဆိုလဲဖားကမ်းမှကျွန်တော်ဆိုလဲကြုံခဲ့ဖူးပါတယ်တစ်ခါနှစ်ခါဒီလိုမျိုးပိတ်ထားလေးကျွန်တော်တွေးရမယ်ထင်တယ်ပေါ့နော်ဆိုတော့ကြောက်ကိုမစ်စီနဲ့ဝယ်တာတောင်တူတူငါငါကမာရွေးမှုလေးဖြစ်နေတယ်ဆိုတော့လိုင်းပေါ်ကနေဝယ်ဖို့ကတည်တည်ချာလေးဈေးကောင်းကောင်းနဲ့ပစ္စည်းတွေကိုလိုင်းပေါ်ကနေပြီးတော့မဝယ်စေချင်ဘူးပေါ့နော်ဒါပေမဲ့ယုံကြည်ရတဲ့လူဆိုရင်တော့ဝယ်ပေါ့ဝယ်လို့ရတယ်ပေါ့ကျွန်တော်မြည်သူတူတယောက်ကမှတိုက်ခိုက်လူချင်းရည်ရွယ်ချက်နဲ့မဟုတ်ပေါ့နော်ကျွန်တော်သိထားတဲ့အကြောင်းအရာလေးကိုကျွန်တော်မိတ်ဆွေများကိုစေတနာတသန်းနဲ့ပျော်ပြသိမ့်တယ်ပျော်ပြရမယ်လို့လည်းယူဆတဲ့အတွက်ကြောင့်ကျွန်တော်ပျော်ပြရချင်းဖြစ်ပါတယ်ခင်ဗျဒီမှာဒါလေးတွေဟာတခြားပုံစံနဲ့မတူတွေ့လားသတိထားမိမယ်ထင်တယ်ဒီမှာရှိတဲ့ပုံစံဒီမှာ तू ဒီဟာလေးနဲ့ဖုံးထားတဲ့အတွက်ကြောင့်တိတ်နေချာချာမမြင်ရဘူးဟိုဒီဟာလေးလေ Okay အားလုံးမင်္ဂလာရှိတော်နေလေးဖြစ်ပါစေခင်ဗျ